ਤੁਸੀਂ ਆ ਕਮਾਲੀ ਨਾ ਪਤਾ ਕੀ ਹੋ ਬੀਜ ਨਾ ਦੀ ਇਹ ਨਾ ਮੈਂ ਬਲੂ ਖੋਲ ਨਹੀਂ ਦੀ ਜੀ ਨਾ ਮੈਂ ਨੇ ਪਿਆ ਅਮਿਆ ਬੁਢਾ ਬਾਤਾ ਮੇਰਾ ਮੀਆਂ ਮੁਸੇ ਇਸ ਪਿਆ ਕਿਸ ਨਾ ਮਾਣਾ ਇਹ ਮੋਹ ਲਾ ਰਿਹਾ ਛੇ ਆ ਤੀ ਜੱਟ ਹੈ ਇਹ ਜਾੜਾ ਅਮਿਆ ਬੁਢਾ ਬਾਤਾ ਪਿਆ ਇਸ ਨਾ ਮੁਸੇ ਨਹੀਂ ਰੋ ਇਹ ਬੇਵਾਲਾ ਤੱਕ ਹੋ ਨਹੀਂ อ่าตะบี้ก็อภิเยอัจฉิสงสรแล้วก็อิสลามบะเป็นปาบาเลยครับตะนี้มาเลยอิสลามไม่เชื่อมั้ยอะไรไม่ใช่กูไม่เชื่อเออิสลามบาราเตียมาผู้ก็อยู่จริงนี่แหละจริงที่บาตาตาเนี่ยมันลงเลยจําเนี่ยบาตาเจอนี้มันเลยกูไม่รู้ด้วยเกิดอ่ะสิอ๋อสบายเนาะไม่ด้วยเลยครับทะบี้ก็อิสลามอ่ะอามันငယ်ချင်းနေတဲ့အမြဲအညာဖြစ်ရတဲ့အဖာသားကြီးကြောင့်တို့ရဲ့အစလမ်အမှန်ပဲအမဲနောက်ပိုင်းမှတည်လာတာဟုတ်ပါဘူးအဲ့တော့အစ္စလမ်ဘာသာဝင်ခံယူနေစေချင်တော့ဒါဘာသာဝင်ငယ်ချင်းနေတဲ့တွေ့တော်ကြီးရံဖြစ်တယ်မှန်ပါဗျာသူ့ဘာသာပုဂ္ဂိုလ်ဘာသာပေါ့အဲ့ဒီရံဖြစ်ချင်ရံဖြစ်တော့ဒါငါကိုအကြိဒါဘာသာတရားမပါဘူးဆိုရင်ရံဖြစ်เสียရှိတယ်မရှိပါဘူးဗျာအဲ့ဒါဆိုဘာသာ
အမုန်းတရားကြီးကွာအဲ့တော့ညိအဲ့တော့ Instagram ဘာသာဝင်ကနေဆိုအခုတော့ဦးဇင်းရှိတရားလာခြင်းနေဆိုတော့ဘုရားဘာသာဘယ်ဘယ်လိုလုပ်တက်ဝင်လာလဲဆိုရဲအကြောင်းရင်းဘယ်လိုဖြစ်လာလဲဆိုတာလေးရှောက်ပါဒီတော့အစ္စလာမ်ဘဝတွေကကံကံကြိုးဝင်လုံးနဲ့လူများကိုယာယီလို့နားလို့ရှိရင်ကိုယ့်ကိုယ်ကိုပြန်ရဲကြည့်ရင်ပြီးလို့ရှိရင်ကိုယ်သားလည်းနားတယ်အဲ့လိုပဲနားတယ်ဗျာအဲ့လိုမျိုးလဲခင်ဗျာနောက်ပြီးကိုကောင်းလာလို့ရင်ကောင်းလာဖြစ်မယ်မကောင်းလာလို့ရင်မကောင်းလာဖြစ်မယ်ဟိုအစ္စလာမ်မှာကျတော့တပည့်တော်လည်းကိုယ်ပဲပြန်လာမယ်ပုတ်ခတ်တာတော့မဟုတ်ဘူးဗျာဒါပေမဲ့တို့ကျတော့ဟိုတည်သွားပြီးတော့လို့ရှိရင်ဘယ်တော့မှမရောက်ဘူးနောင်ဘဝလည်းမရှိဘူးဗျာမရှိပါနဲ့ကြာမှန်းနေပါကဘာတရားစီရင်နေနေကြမှာအလရှင်မြတ်ကကောင်းတဲ့နေရာမကောင်းတဲ့နေရာအဲ့လိုခွဲပေးမှာပေါ့နော်အဲ့လိုမျိုးအဲ့အိမ်လည်းတပည့်တော်တိတ်တော့မကြိုက်ဘူးဒါပေမဲ့ဟိုဘာမှတော့မပြောဘူးငါတိကျမသိသေးလို့နေမှာပဲလေဆိုတဲ့စိတ်ပဲရှိခဲ့တာဗျာဒါပေမဲ့တပည့်တော် 2013 မတိုင်ခင်ပေါ့နော်အဲ့မတိုင်ခင်မှာဟိုကပရမန်ကြီးအသားအမင်းသားအဲ့မှာလေတွေးမိတာဟိုလေးကတပည့်တော်တွေးမိတယ်ဘာလို့မဲသားတက်တာလဲတက်တာလဲပေါ့နော်ဟိုခမွေလူများဘာသာတွေဆိုလို့ရှိရင်လူများအတက်ကိုတက်လို့ကုသိုလ်မရဘူးလေသူတို့အစ္စလာမ်ကအဲ့အသားတက်လို့သူရတယ်ကုသိုလ်လုပ်နေပေါ့သူတို့ကနောင်မတက်ပါမဲ့ဟာလို့သူတို့ကပြောကြတယ်တပည့်တော်အဲ့ဒါလက်မခံဘူးနောက်ဟိုနွားအသွေးဖန်ရတပည့်တော်မြင်တယ်နောက်တနာပါလေလို့ပြောတော့တပည့်တော်အဆူခံအဲ့မှာတပည့်တော်ပြန်စဉ်းစားတယ်ပေါ့နော်မဟုတ်ဘူးလို့ဘာမှမဆိုလို့ရှိရင်လည်းအလိုပဲပါဏာတိပါဒါကံလေဆရာအားနဲ့တပည့်တော်ဒီလက်မခံကျင်တော့အဲ့ဒီမှာတပည့်တော်ကျွန်တော်တော့လည်းပြီးတော့ဘုရားဘာသာလုပ်တော့မယ်ဆိုစိတ်ကူးနေတယ်ပြီးတော့ဒီလရှင်ဝတ်ချင်တယ်လို့ပြောလိုက်တယ်ပြောလိုက်ပြောအားကြီးကောင်းလေးရနေပြီးတော့ဒီလရှင်ဝတ်ပြီးတယ်ပြီးတော့ဒါပေမဲ့အဲဒီတော့ကတပည့်တော်ကဟိုတရားမှတ်တယ်ဆိုလို့ရှိရင်လေတရားထိုင်လိုက်တယ်တနိုင်ပြရအောင်ထိုင်နိုင်တယ်ဗျာဒါပေမဲ့တပည့်တော်ငွေတော့အကြောင်းလေးတွေးတယ်ကြောက်တဲ့အကြောင်းလေးတွေးတယ်အဲ့လိုတွေးရဗျာအဲ့ဒါကိုတရားမှတ်တယ်လို့ထင်တာနောက်တော့မှကောင်းလေးရနေပြီအဲ့လိုမဟုတ်ဘူးလေဆိုပြပြတော့တပည့်တော်စိတ်ညစ်လိုက်တာဘာလို့ပြောမှန်းမသိဘူးပေါ့နော်အဲ့လိုပဲတွေးခဲ့တယ်။နောက်ကြတော့ तू ကနေဖန်ရောက်ဖို့စုတောင်းတယ်တပည့်တော်မစုတောင်းဘူး။ပြီးတော့နေဖန်မရောက်ကျင်သေးဘူး။နောက်ဘဝတွေပေါ့နော်။ဘဝကောင်းကောင်းနေကျင်သေးတယ်။ဘာသာတရားထိုင်လို့လည်းဘာမှ။အဲတင်ပါဗျ။အာတပည့်တော်နေဖန်မရောက်ချင်ဘူးဗျာ။နေဖန်မရောက်ပဲနေဖန်ရောက်ပါလေစုတောင်းတယ်စုတောင်းတယ်တပည့်တော်ရိုက်ရထားတာနောက်ဘဝကျရင်ကအဲဘာမှချမ်းသာရင်ဖြစ်အောင်မယ်ဒီနဲ့ချင်းနဲ့ချမ်းသာအောင်မယ်ပေါ့နော်အဲ့လိုတွေးတာမျက်ဒီပိုင်းကတော့ဖြစ်အောင်မယ်ပေါ့အဲနောက်ပြီးတော့တပည့်တော်အဲ့လိုပွားပဲတိုက်တယ်တိုက်ခဲ့တယ်ပေါ့နော်နောက်ဒုတိယအကြိမ်2014မှာတပည့်တော်တရားစခန်းဝင်တော့လည်းအဲ့လိုပဲဖြစ်အာနဲ့ဟိုဝင်ရွှေထွက်လေအကြောင်းမှတ်တော့ဝင်ရွှေထွက်လေတော့မှတ်တက်လာပြီအဲဒီကအဲ့ဒီကိုတပည့်တော်ပေါ့နော်လူဖြစ်ရတဲ့ဝိဒုက္ခတွေပါတယ်တပည့်တော်နားမလည်ဖြစ်ဒါပေမဲ့အဲ2015မှာဒီကောက်ပဲလေအဲတော့အဲ့နဲ့ကောင်းလေးကိုတပည့်တော်ကမဲဆွဲလာအဲ့နဲ့သူကပြင်ပြီးမဲဆွဲသွားတာတပည့်တော်မဲထည့်ပါလို့မဲထည့်ရင်ဘာထည့်မလဲဆိုတော့သူကအနေဒီတဲ့ဒါပေမဲ့မထည့်ဘူးတဲ့အဲ့ဒါဆိုလို့ရှိရင်လို့မဲထည့်ပေးပါလို့ပြောလိုက်ပြန်လိုက်မှာသူကအဲ့ဒါဆိုသူခိုင်းတာလို့ရင်ထည့်ပေးမယ်ဆိုသူတမီးကဘာခိုင်းမှာလဲဆိုတော့သူကတိုင်းမူတက်ခွဲ32မှာတဲ့60စက္ကန့်ဝင်ပေးပါတဲ့အဲ့လိုပြောလိုက်ပြန်လိုက်ကောတပည့်တော်ကိုယ့်ရဲ့စက္ကန့်ဆိုစဉ်းစားတာပေါ့နော်ဝင်ပေးတာတော့ရတယ်ဒါပေမဲ့ကျောင်းမှခွင့်ယူရမှာလေခွင့်ရမရှိတော့ဘူးဆိုတော့အဲ့နဲ့ဆရာကြီးကဘာသာကြားအလိုလိုတက်ဆိုတော့အရင်ဝန်တာနေတဲ့အဲ့ဒါကြောင့်မသွားပါတဲ့ခွင့်ပေးမယ်ပေါ့အဲ့နဲ့တပည့်တော်ခွင့်ပေးလိုက်တော့
တပီတော့ကားလမ်းမတွေပါစီစဉ်ပြီးတော့ဗမဲနေမှာပဲကားပေါ်မှာပဲတပီတော့စဉ်းစားတယ်တပီတော့မဲဆောင်သွားတာမဟုတ်တော့တပီတော့သွားတဲ့ဒီတရားစခန်းမှာတရားရအောင်ရှာခဲ့မှာပေါ့နော်တရားရအောင်ရှာခဲ့မှာဆိုတဲ့စိတ်တော့တွေးလာတယ်ခင်ဗျာအဲအဲ့မှာတင်းတက်ဖက်32ကိုရောက်တော့ရောက်တော့တပီတော့မဟာဗေဒမြတ်ရဲ့ကျင့်ရတယ်ပြောတော့ကြောက်တော့ကြောက်တာပေါ့ခင်ဗျာအဲ့နဲ့ဒါပြီးတော့အမှန်ကြည့်ခဲ့ပြီးတော့ဒီလူပြရတဲ့ဘောကောင်နည်းနည်းမုန်းပြီးစားတော့ပြူလာပြီခင်ဗျာဒါမှစိတ်တော့မကုန်သေးဘူးတပီတော့လေနေမှာတော့ဆူတောင်းလာပြီဒါမဲ့တွေးလိုက်မိတာကနေမှာဆိုတာကအရင်ဘယ်လိုပြောမလဲပွာဝေးတဲ့နေရာပေါ့နော်တိုးသားရတော့ဖြစ်မှာပါခင်ဗျာဒါနဲ့တပီတော့ကျတော့အဲ့လိုလူကမရောက်နိုင်သေးဘူးလို့ဒါမဲ့တပီတော့တွေးလိုက်တဲ့တွေးရနေမှာမဖြစ်ခင်ပေါ့နော်သောတာပန်တည်ခြင်းနဲ့လို့သောတာပန်ဒီဘောမှာမတည်ဘူးဆိုလို့ရှင်လည်းနောက်ဘောအတွက်ထောက်ခံဖြစ်ခြင်းနဲ့လို့အဲ့နဲ့အရင်အဲ့လိုအိုက်စုထောက်ခံဖြစ်ပါစေဆိုတဲ့ဆုမဲ့တပီတော့တောင်းပါတယ်ခင်ဗျာအဲ့နေပြီးတော့ဟိုဟာမဟာပလေးကိုကြောက်တဲ့အတွက်တပီတော့ကဒုတိယအကြိမ်ကိုမဝင်တော့ဘူးခင်ဗျာဝင်တော့ပဲနဲ့အဲ့မှာ Facebook ကြည့်နေနဲ့တကယ်ချင်းနေရအမဒုတိယအကြိမ်ဝင်တဲ့လူတွေကပုံနေတင်ကြတာပုံနေတဲ့အချိန်မှာသူတို့တော့ဗျာဒီလိုရှိရင်လို့ငါဘာလို့မရခဲ့မှလဲလို့ငါကိုတစ်ခေါက်သွားတာလို့မရချင်တဲ့တရားကိုမရခဲ့ဘူးလို့ဒီတစ်ခေါက်မှတရားရအောင်ချာမယ်ပေါ့တောင်းသွားမယ်ဆိုတဲ့အချိန်မှာ17လပိုင်းမှာဒုတိယအကြိမ်ရှိသေးရဲ့ဆိုလို့အဲ့ဒါတပီတော့စရင်ရအောင်ပေးရပေးပြီးလဲပေးရောအဲ့နဲ့ဟိုဟာစရင်ရအောင်ပေးပြီးတော့ဒုတိယအကြိမ်ရအောင်ကျင်တာဗျာအဲ့မှာမမီမမာတို့နဲ့တခမ်းနေဗျာမမီမမာရဲ့ဟိုတိုက်တွန်းမှုကြောင့်ကျိုးဝါဖြစ်တဲ့ကြောင့်တမီမဟာပလင်ကိုတုံးကျင်ကြရတယ်ဗျာ။အားလိုက်တုံးကျင်ကြရတယ်။အယုစုကမ္မထံနေပါလို့မြင်။မြင်တယ်အဲ့တပီတော့အယုစုကမ္မထံဟိုဝါရဲကမြင်တာပထမကျင်းနေရမြင်တာ။အယုစုကမ္မထံမြင်တယ်။မြောင်းကမ္မထံအဲကျင့်လိုက်ပြီးတယ်တပီတော့အယုစုကမ္မထံအမြင်နဲ့ရှုလို့ရတယ်ဗျာ။ဘွာအဲတောက်သွားမှဆိုလို့တပီတော့ကောင်းရဲ့အမြင်ဘွာခိုင်းနေဗျာအဲ့လား။နောက်ပြီးတော့အတိုင်းနေတဲ့တပည့်အဘူပါကြီးကိုလေလူမျိုးကိုလေပုံတော့ဆွေးမြင်တော့အရင်မတ်တော်တပည့်တော့အာဒုက္ခကမကောင်းတဲ့အိမ်မတ်တွေမတ်တယ်လို့ထင်လားနောက်တော့မှကောင်းကြီးရပြီတော့မဟုတ်ဘူးလေအဲ့ဒါအတုပါပွားလို့ရတယ်တိလားဆိုပြီးတော့တပည့်တော့အငြင်းကိုကိုကိုရောလူများတွေရောအဲ့လိုအတုပါပွားတတယ်နောက်ပြီးတော့ဆိုင်ငယ်မောင်းနေလို့ရှိရင်လည်းအဲ့လိုပဲအဲကားမောင်းတဲ့လူဆိုင်ငယ်မောင်းတဲ့လူပေါ့နော်မြင်လိုက်လို့ရှိရင်တပည့်တော့အရိုးစုမလုံးမိတ်ဘူးကြည့်လို့ရတယ်ကြာမြင်ရတော့အရိုးစုအခုဒီရှိမှာဆေးရစကန်းနဲ့စကန်းကိုမြင်တယ်စိတ်အတွင်းပြင်ပူကြမှုရှိတာလေအော်တပီတော့အာကြောင်းလိုက်ရတော့အများကြီးပဲဖျားထားမယ်တပီတော့ဟိုမရောက်ချင်တဲ့နေပုံကအရင်ရောက်ချင်တယ်ဘာလို့လူဘဝအရင်မုန်းမှုကောင်းတယ်ဗျာဘာလို့ဒီခန္ဓာကိုယ်ကြီးရှိနေလို့ဒီဝေဒနာတွေပေါ့နော်ရှိနေတာတခါတလေဘိုင်းအောင်လာတော့ကောင်းကြိုက်တာလို့ဆိုလို့ရှိရင်တပီတော့ဒီခန္ဓာကိုယ်ကြီးအရင်မုန်းတယ်ဗျာမုန်းပြီးတော့တပီတော့ဒီအဲမုန်းလို့ရှိရင်ဒီရောဝေဒနာပဲမုန်းလို့မရအောင်ဗျာဒီခန္ဓာကိုယ်ကြီးချောင်ဖြစ်နေတယ်ဆိုတော့အတွေ့တွေ့ပြီးဟောရခန္ဓာရတယ်မအဲ့ဒါမျိုးတပီတော့နောက်ထပ်ဘဝတွေမသွားကျင်တော့ဗျာလိုချင်တော့တယ်မအဲ့အတွေ့အဲ့အတွေ့ဝင်သွားတယ်ဒီဘုနာနောက်ပြီးတော့ဘုနာတချို့အရာတွေမှာတီးခံနိုင်လာတယ်ဥပ္ပခါပြုနိုင်လာတယ်ဗျာမဟာပလင်း၅နိုင်ထိပ်တော့ဝင်ရှင်းရှင်းကြတယ်တယ်မဗျာဝင်ရင်ကြစိတ်ကြပြန်ဒီမှာရင်းနေတော့နေတပီတော့လေတော်ပြီးတော့နောက်ခန်းထဲကြလဲကြောင်းအဲအခန်းထဲကြတော့တပီတော့ဆောင်းလေးချုံလဲချမ်းတယ်ဗျာခန်းထဲမှာချမ်းတာတပီတော့မမီမမာပါဗျာအဲ့လိုချမ်းတာအဲ့တော့မမီမမာအဲဘဝကြီးကိုတမီးတဲ့အဲ့လိုပြောတယ်ဗျာအဲ့တော့နောက်မဟာပလင်းသုံးနေချီတော့နောက်ဆုံးချိန်ကြီးချိန်တော့ဘောကဒုက္ခဝေဒနာမှာဆင်းရဲတဲ့စိတ်ရှိတယ်အမရှိတော့ဘူးဗျာစိတ်ကလေးဘယ်လိုနေလဲအကြာစိတ်ကဟိုထိုင်နေတော့သူချိန်တာချိန်ထားတာတပည့်တော်ကဘယ်လိုပြောအောင်လဲခန္ဓာကိုယ်ကြီးနဲ့ကိုယ်နဲ့ကမဆိုင်တလို့ပဲဆက်ဆက်တော့တင်ပါဗျာအောက်ကကဲကဲထုံကျင်နေတဲ့ဝိညာဉ်လေးတက်နေတဲ့အောက်ပိုင်းခန္ဓာကတခြားတင်ပါရင်ဝါလေးကနေအချက်ကိုလွတ်နေတဲ့စိတ်ကလေးကတခြားတင်ပါဗျာအဲ့လိုတခြားဒီဖြစ်နေတော့ဒုက္ခဝေဒနာပေါ်မှာဆင်းရဲမှုချုပ်တင်ပါဘယ်မှာဆင်းရဲမှုရတင်ပါအဲ့ဒါကဘုရားမဘုရားကတန်တိတိကိုချက်ချင်းလက်ငင်းချုပ်ပေးတယ်။တင်ပါဗျာ။နောက်မှခေတ္တမှာမဟုတ်ဘူး။ခုပဲတဲ့။အင်းချမ်းစရာမင်းအယုစုနဲ့လူတွေကြည့်လိုက်တော့ဤနေနေယောက်ျားမင်းမလို့ပုဂ္ဂိုလ်တ attva ရှိတယ်ဆိုတဲ့စိတ်ဖြစ်သေးလား။မရှိတော့ဘူးဗျာ။ရှိတော့ဘူး။အဲ။အဲ့တော့ယောက်ျားမင်းမပုဂ္ဂိုလ်တ attva မရှိတော့ဘာသာကြားပဲဟိုလူမျိုးပဲဒီလူမျိုးပဲဆိုတဲ့လူမျိုးဘဲဝါရအောင်ရှိသေးလားမရှိတော့ဘူးခင်ဗျဟုတ်တယ်ဟိုသူတို့ပိန်ကားဝါလာလည်းမရှိတော့ဘူးမရှိတော့ဘူးအဲ့ရိုးစုဖြစ်မြင်လို့ရှိရင်ဘာမှမရှိတော့ဘူးကလားဒီဗမာတွေတရုတ်တွေဂျပန်တွေမရှိတော့ဘူးအဲ့လိုပုပ်ကိုခွဲခြားမှုမရှိတော့ဘူးဆိုရင်ပုပ်ကိုခြင်းကုနာပြိုင်ဆိုင်မှုမရှိတော့ဘူးတင်ပါဗျာညီကုနာတော့ကတကယ်ချင်းနေလဲဘာသာတရားကြောင့်ရံဖြစ်ရတာဘူးတင်ပါအခုတော့ရိုးစုမြင်လိုက်တော့ရံဖြစ်เสียရှိသေးလားမရှိတော့ဘူးခင်ဗျအဲ့လိုဆိုရင်ဂေါရမဘုရားရဲ့တရားတော်ကြီးချက်ချင်းလည်းငင်းပဲအမှားတွေကို
ပယ်နိုင်ပြီးတော့အမှန်နဲ့မြင်တယ်အမှန်နဲ့မြင်တော့အရင်တော့တော့ဒီလိုယောက်ျားမင်းမပုဂ္ဂိုလ်သတ္တဝါရှိတယ်လို့ဆိုရတာတယ်ပါဟုတ်တပါးသားနဲ့တပါးသားမှလည်းသူတို့ပါတာငါတို့ပါတာဆိုပုဂ္ဂိုလ်ကြီးပါမလားဟုတ်လားမှန်ပါအခုအယူသူမြင်တော့ပုဂ္ဂိုလ်ပါလိမ့်လားမှန်ပါတော့အဲ့တော့ပုဂ္ဂိုလ်ပြောတော့ဒီအယူသူကြီးပဲမြင်လာတော့ရှစ်စရာမုန်းစရာလို့ရှိသေးလားမရှိတော့ပါဘူးခင်ဗျရှိတယ်ဆိုရင်လောဘကံလောဘကံတော့ထိုလောဘကိုဆုံးရှုံးမှာထိုအာယုံကိုဆုံးရှုံးမှာကြောက်တယ်အာထုတ်ယူပါတယ်အာထုတ်တဲ့ကံမှာအပြိုင်ဆိုင်ရှိတယ်အရှုံးနိုင်ရှိတယ်အဲ့လိုဆိုရင်လောဘဒုက္ခကိုအာထုတ်ရင်လည်းဒေါသတွေကိုဖြစ်မလာဘူးလားဖြစ်ပါပါခင်ဗျဒီလားအဲ့လိုလောဘဒေါသတွေဖြစ်နေတဲ့စိတ်တင်နေတာတည်နေမယ်ဆိုရင်ဘယ်ဘာသာဝင်ဘယ်ဘလူဝဲဖြစ်ဖြစ်ဆင်းရဲနေတာဘာသာကတခြားဆင်းရဲနေတာတခြားဖြစ်ဟုတ်ပြီဘောဓမဘုရားကြတော့ဒီစိတ်ကိုပဲစင်ကြအောင်စီကြောခိုင်းဘုရားပါတာဘာသာတစ်ခုအနေနဲ့ကိုယ်ွယ်ထားရတယ်ဘုရားကငါလည်းမသိတော့မှအခုလိုပဲအယူမှားမှမှအမြင်မှားဤမှားလို့ဩနာတိဒုက္ခကြီးခဏခဏရခဲ့တယ်အခုတော့အမှန်မြင်သွားတော့ဩနာတိဒုက္ခဖန်ဒီမဲ့တဏှာကိုရှိတော်တဲ့ကြောင့်ငါနောက်ဘဝမဖြစ်တော့ဘူးဘဝမဖြစ်လို့ရှိရင်ခန္ဓာအဖြစ်ဆုံးဝိုင်းမငြိမ်းချမ်းဘူးလားငြိမ်းပါတယ်အဲ့ဒါကိုဘောဓမဘုရားကဟောကြတယ်။သူဘောဓမဘုရားဟောတဲ့ပြီးတဲ့ကျင့်စဉ်နည်းစတဲ့ကိုညီကိုယ်တိုင်အားထုတ်လို့ရောကိုယ်တိုင်မငြင်းကြဘူး။ငြင်းပါလေ။ဒီအရင်တော့ကဖြစ်ကလေးဆိုထောင်းတဲ့ဒေါသကြီးဖွင့်မယ်ပြောမယ်ဆိုမယ်ဆိုတဲ့စိတ်ကြီးစိတ်ကြမ်းကြီးရှိ။မရှိဘူး။အရင်တော့ဒီကျန်တဲ့အဲ့တော့ဒေါသဖြစ်တော့ဟိုအရင်ပြောမဆိုမယ်လို့ပြောဒေါသဖြစ်တော့အရင်စိတ်တို့တန်တယ်ဗျာ။ဒေါသဖြစ်တော့ပြောတယ်ဗျာ။အခုကြတော့ဥပိ္ပခာပြုနိုင်လား။ရသော်ဗျာဘုဒ္ဓဘာသာမကောင်းဘုလူဘာသာမကောင်းဘုံမှာမျိုးတူကိုယ်စိတ်ကကိုယ်စိတ်ထဲမှာလောင်နေတဲ့လောဘဒေါသမိကြီးကိုဘယ်လိုတတ်အဲ့လိုမတတ်ရင်ကိုယ်စင်းရင်မိမိကြောက်အခြားပေါင်းဝင်ခြင်းနဲ့စင်းရင်အဲ့တော့ကြောင့်ငြိမ်းချမ်းဖို့ဆိုတာမိမိစိတ်ထဲမှာရှိတဲ့ကိလေသာတွေတတ်မှာလာရင်ငြိမ်းချမ်းမှုမှန်ရမယ်အခုကြီးဒုက္ခဝင်တာတွေတော့ဒေါသတွေလောဘတွေမခနိုင်ဘူးစင်းရဲရုံးမဲ့ကံပဲဆိုတဲ့စိတ်ကြံ့နေပေါ်သေးလားပေါ်တော့ပေါ်တော့သေရောစင်းရုံးလားမစင်းရောခင်ဗျာအဲ့ဒါဘာသာအစစ်ဒီမှာဘာသာတရားညမိမိအတွက်ပါရမယ်ဒီဘာသာကိုအရင်ကကြောင်းဆရာမှလုပ်တယ်ဒီဆရာဘာတယ်မှညပါရမယ်လားကဘလောက်ရမရဘူးမလုပ်ဘူးပြစ္ဆုတ်ပါမယ်မဟုတ်လားညစားဝင်နေဒုက္ခပြဿနာကြီးရှိတယ်အဲ့ပြဿနာကိုရှင်းဖို့အတွက်အလုပ်လုပ်အမှန်တော့ပြစ္ဆုတ်ပံဒုက္ခရောက်နေတာမကြွရင်ဒုက္ခရောက်မသိပ်ပင်ရင်ဒုက္ခရောက်အေးလိုက်ရင်လွေးရောမလို့ပင်ဒုက္ခရောက်စင်းရင်ဟုတ်တယ်အဲ့ဒီအချိန်မှာမိမိငြိမ်းချမ်းဖို့ဆိုတော့မိမိလှုပ်ရှားနဲ့ကာယဉာဏ်နဲ့လှုပ်လို့ရတဲ့ဘူးနဲ့ကိုယ်ဒုက္ခကိုကိုပြန်ပြီးကုစားနေရဘယ်ဘာသာတွေဝင်နေလျှောက်ပြောပြောအာလုံးလူသားတွေဟာပြစ္ဆုတ်ပံတဏိမစားတဲ့ဒုက္ခကိုတဏိခေတ္တညာအခုတော့ညီညီစိတ်ကလေးနေရတာအခါတိုင်းနေရတာ ਨੇ မတူတော့ဘူး။ဟုတ်ပါဗျာ။ဟိုပထမအချိန်တော့ကတပိတော့အော်အတေတက်တဲ့စကားဆိုရင်တော့ဘလို့တေတက်ရမလဲလို့တေဘလို့ဘလို့ဖြစ်မလဲလို့အများကြီးစဉ်းစားကြ။တပိတော့တချို့ဟိုညီမညီမညီမတွေဆိုလည်းပြောရင်ဒီအတေတက်တဲ့စကားဝင်လာတာဘလို့တေတက်လဲပြောပါအောင်ကျွန်တော်ပြောရင်တပိတော့ဟိုအမှန်တမ်းပြန်ပြောတတ်ဘူးခင်ဗျာ။မဟာမင်းဘာလို့ကျင်လဲဆိုလဲ။ကျင်ရတယ်ဆိုရင်တည်တယ်တပိတော့မပြောတတ်ဘူးခင်ဗျာ။ဒုတိယတစ်ချိန်အချောတက်မှာမှာတပြီးတော့အတေတက်တဲ့ဟာအဲမဟာပလင်ဘာလို့ကျင့်လဲပေါ့နော်ဟိုကအဲ့ဒါလေးပါမဟာပလင်ကျင့်ရတဲ့ခံနိုင်လားမခံနိုင်လားအဲ့ဒါလေးပါတပြီးတော့တည်လာတယ်ခင်ဗျာအခုတော့ဒီအစ္စလမ်ဘာသာဝင်နေပြီးတော့ဗုဒ္ဓဘာသာဝင်တော့သူကဗုဒ္ဓဘာသာဝင်တာတွေမဝင်တာတွေမသိတယ်မှာကိုဘာသာကထွက်လို့ဒီဘာသာဝင်ရမယ်ဆိုတော့ဗုဒ္ဓဘာသာမှာမရှိတယ်မှာညီဘူးတရားကျင့်တယ်ဒီအစ္စလမ်ဘာသာယုံကြည်တဲ့သူကဘာမှမပြောသူတော့ညီရဲ့တည်တတ်သွားဤစိတ်ကြီးရဲ့ပြည်တာဆိုင်ချမ်းကြီးချုပ်ပြီးပြီဘုရားကဒီအတွက်ပဲသူ့ကိုကိုးကွယ်ဖို့သူ့ဘာသာဝင်ဖို့ခေါ်ရတာဘုရားဘုရားခေါ်ရတဲ့တရားတွေမှာတလုံးပါတယ်မှန်ပါဗျာကိုယ်စိတ်ကကိုယ်လောင်ကျွမ်းတဲ့ပြည်တာကြီးပြန်တတ်ကြဖို့ပဲပြောတာနီးရပေးတာလူချင်းယူမလို့ချင်းနေတာပဲပြောတာအခုတော့ညီအယူအယူကောက်သွားရတော့ဒီတွေရေရလေအယုဒ္ဓိရှိတော့ပုဂ္ဂိုလ်တ attva ပြောက်သွားတော့သူပြောတဲ့စကားတွေကဤခံလို့ရလေလားမရတော့ဟုတ်ပြီနော်တပည့်တော်လိုက်စားရင်တပည့်တော်ကစွတ်စွတ်ပြပြအကောင်လိုက်စားလို့လည်းအဲ့ဒါကြလေးလိုက်စားရင်ပြီးတော့အရင်နာတတ်တယ်ခင်ဗျာတိုက်ပွဲလိုမျိုးဆိုရင်လေ
ီတော့ညဆံရှောင်ပြောတဲ့တဲချင်းရှိရဲ့ဗျာအဲ့ဒါနဲ့တပီတော့ဒီအဲ့တဲန်းကူမှာဒုတိယချိန်ချောတက်ဝင်ပြီးတော့နှစ်လောက်ကြာတော့အဲ့ကောင်းနေကြမှာဆိုင်ကနေအများအားလိုက်ပြောနေပြီးတော့အများစိတ်တော့ပြန်ပြောမလို့အဲ့လိုပကနေကြည့်လိုက်တဲ့အချိန်မှာလေစိတ်ထဲမှာရုပ်ကြည့်ရတွေးမိသွားတာဩလို့ဟိုသူကဘာမှမရှိဘူးနော်သူ့အယိုးစုလိုမြင်ကြည့်ဘူးမြင်လိုက်တာမြင်လိုက်ပြီးလေပြီးတော့ဟောလို့အယိုးစုကြီးရလို့အယိုးစုကြီးရအယိုးစုကြီးတစုကပေါ်စရဲဟိုနောက်ငါဆိုတဲ့အယိုးစုကြီးပေါ်နော်ဒီအယိုးစုကြီးကိုလာပြီးတော့လိုက်စနေတာပါလားလို့အဲ့ဒီအပေါ်မှာတပြီးတော့ဘာသာသာချက်မှမရှိဘူးပြောချင်တော့မဖြစ်ဘူးအဲဒေါသကြီးလောဘကြီးချုပ်ငြိမ်းသွားတယ်တင်ပါအဲ့ဒါဘုရားကအဲ့လိုပြစ်စုပါတန်တိကြီးကိုချက်ချင်းကျူးပြီးမြင်အာကာလီကိုအခါမလင်းကျူးပြီးမြင်ဒီတရားထိုင်မှရေအိမ်မနေမှရေမဟုတ်ဘူးအခုကြီးတတော်ရီအားလုံးဤအနေနဲ့ဘလို့ဆန္ဒရှိတယ်ဆိုတော့အကြီးရဲ့ခံစားမှုပေါ်မူတည်ပြီးတော့အခြားပုဂ္ဂိုလ်တွေပေါ့အားလုံးဘလို့တိုက်တွန်းနေတဲ့ဆန္ဒရှိတယ်ဆိုတော့ရှောက်ပါအော်တပီးတော့အဲ့လိုမျိုးတပီးတော့အဖေဆိုလို့ရှိရင်တပီးတော့ဘုရားဘာသာအရင်ပြစ်စင်ရှင်းတယ်တူကနေမှန်နေအကြောင်းသိတယ်ခင်ဗျသိပြီးတော့ तू ကအဲ့လိုဖြစ်နေတာအစ္စလာမ်ဝဲအစ္စလာမ်မအစ္စလာမ်ဖြစ်နေတာသူပြောလို့ရှင်ဟိုတမီးကတရားဆွေးနွေးမလို့နည်းနည်းလေးစားလိုက်လို့ရှင်သူကရင်ပြောတော့ပြောပြီးသူကပြန်သွားပြီသူလုံးဝပြောလို့မရအောင်ဖြစ်နေတာအဲ့တော့ညီနေတဲ့ခန္ဓာအကျတော့တနာတယ်တပီးတော့ပြီးပြီတပီးတော့ဟိုနောက်သူတေလွန်သွားတဲ့ခါကျရင်တပီးတော့ကျေးဇူးမဆက်နိုင်မှဆိုရဲကျေးဇူးမဆက်နိုင်ဘူးဆိုတော့သူ့ကိုတပီးတော့ဘုရားဘာသာဖြစ်အောင်လုပ်ပြီးစစ်မှန်တဲ့တရားကိုရသိချင်တာဗျဟိုသူတေသွားလို့ရှင်သူအခုတွေလို့ရှင်တပီးတော့တွေးတယ်ဒီတော့ဘူးလို့ရှင်ငါခင်ငယ်ရဲ့ခံရမှာပါလားနောက်မှကြာရင်ဒီလိုဖြစ်ပါမလဲဒီအကျိုးတွေခံစားရတော့မယ်ဆိုတဲ့စိတ်ပဲဒီလိုတွေးပြီးစိတ်မကောင်းဖြစ်တယ်ဟိုကဲလို့မရအောင်ဆိုရင်တော့ကဲကျွန်တော်တော့တွေးတော့ကြိုးစားကြည့်ရပါတော့ဒါပေမဲ့မရအောင်ဆိုတဲ့အဆုံးမှာကိုစိတ်မကောင်းအောင်လုပ်ကြုံရတယ်ဘာမှလုပ်လို့မရအောင်ဗျာဂယ်ရင်းကြီးရဲ့အရင်ကအစ္စလာမ်ဘာသာမှာတော့ဘာခြားဘာသာကမဟုတ်ဘူးလို့ဆုံးဖြတ်ထားတယ်ဒီမှာဒီလေဆုံးဖြတ်ထားတယ်ဒီမှာဆုံးဖြတ်ထားတယ်ဟိုကြီးကြီးရတယ်ဆုံးဖြတ်ထားတယ်ဆုံးဖြတ်ထားတာရင်တူလူပေးပဲဒီကစွဲကြိုင်ထားတာမရှိဘူး။ရှိပါဘူး။ဆိုအရင်ကအစ္စလာမ်မှာအစ္စလာမ်ဆိုပြီးတော့စွဲကြိုင်ထားတယ်။နောက်တော့စွဲကြိုင်ထားတာမရှိတော့။တမန်ပြီးတော့ပလီတော်ကိုတက်တော့။မဟုတ်ဘူးစွဲကြိုင်ထားမှုမရှိဘဲနဲ့ဘယ်အမှန်တရားကကိုယ့်အတွက်အကျိုးရှိမလဲဆိုတာညီစုံစမ်းတယ်။တမန်အတိတ်ဘဝတွေဘာတွေရှိတယ်ဆိုတော့ညီလက်ခံတယ်။လက်ခံပါလေ။ကဲလက်ခံပုံလေးရှောက်ပါ။အာတပီးတော့ကဟိုဟာအဲ့လိုရပြန်ပြီးတော့အဲ့မှာတရားထိုင်နေတဲ့မဟာပြန်ထိုင်များလို့ဘာလို့မှန်းတပြီးတော့မြန်မြန်နေပြန်ဒါပေမဲ့တပြီးတော့အတိတ်ကိုပြန်မြင်တယ်လို့မသိဘူးနောက်တော့မှတိတဲ့တိတဲ့လူတွေကအဲ့ဒီအမားတွေကိုတွေပေါ့ဓမ္မမိတ်ဆွေတွေကပြောပြတော့မှတပြီးတော့အော်အတိတ်ကအဲ့လိုသားပေါ့အဲ့လိုမသိဘူးဘယ်လိုမြင်လဲတပြီးတော့အဲ့လိုဟိုတရားထိုင်လိုက်ကြည့်လို့ရှိရင်လေငကားပုံမြင်တာဗျာဒီမှာရေထဲမှာသွားနေတဲ့ပုံလေးပေါ့နော်အဲ့လိုမြဲမြင်နေဗျာအာငကားပုံတော့ဆိုတပြီးတော့အဲ့လိုမျိုးအဲ့မှာပြောပြတတ်တယ်ဗျာအနာကောင်အဲ့ဒီလိုကောင်းလေးကအချစ်ဖို့ရအောင်ဆက်မြင်သလိုရှင်တပြီးတော့ဒီတဘောကသူ့သူမြင်တဲ့ဟာကိုလူတို့ရှိဖို့အောင်မြင်မှလည်းတပြီးတော့တွေးခဲ့ဘူးလေဗျာဒါပေမဲ့အရင်တကယ်မြင်ရတဲ့အချိန်မှာတပြီးတော့လေကြောက်သွားတယ်ဟိုဒီမြင်မှအဲ့မှာဟိုကကြတော့တပြီးတော့မြင်ရတဲ့ချိန်ဘောကချိန်ဘောကတပြီးတော့တေးအောင်မြင်ရတာလေတေးအောင်မြင်တော့တပြီးတော့ခေါင်းဖြူနေတဲ့အပိုင်ရွာမှတေးတာတပြီးတော့အလောင်းစင်းကိုရွာပြင်မှာထုတ်တာတပြီးတော့ပြင်မှာတေးလာတော့လေရွာထဲကိုမထည့်ဘူးအဲ့တော့လည်းတပြီးတော့အုံနောက်တစ်ချက်ပြန်ပြီးတေးသွားတာအဲ့အဲ့ SSS လဲလဲလဲနောက်ကြတယ်တပြီးတော့ဒီနေ့ဟိုဂျန်နယ်လူတွေလည်းဟိုဒီညီကူမတန်းနေတာတော့ဂျန်နယ်လူတွေလည်းတောင်းရကရသဘောပေါက်အောင်သူတွေဆက်ဆက်လေးပြောပြောတင်ပါတော့တပြီးတော့ဟိုဟာဟိုအဲ့တော့မြင်လာကဘောတုံးကအဲ့လိုရီးရီးပဲမြင်လာဖျားတပြီးတော့အဲ့အခွားကြီးကအခွားကြီးအဲ့ဘောနော်ငကားဘောကငကားဘောရဲ့အရှိမအခွားကြီးဘောကအဖွားကြီးဘောရဲ့အရှိမငကားဘောပဲဗျာငကားဘောပဲအဲ့မှာအဖွားကြီးကအဲ့လိုမျိုးကောင်းအုံလို့တကြွပြန်ပြီးတေးသွားတာပြန်ပြီးတော့အဲတော့ကအဲ့တော်တော်အိုနေပြီးတော့90ကျော်ကြီးနေရရွာသူရွာသူကြီးရမြင်မှာပြန်တပြီးတော့ဟာအဲနောက်အဲ့ဘွားရှိဘွားထားလိုက်တော့အဲ့အဲ့တော့တပြီးတော့အဲ့ရှင်ရနကနကမအဲ့ဒီရရှိဘွားကိုထားလိုက်တော့အဲ့တပြီးတော့အာအဲ့ဒီရရှိဘွားကိုထားလိုက်တော့တပြီးတော့ကဟာနေရင်ကြနေရဗျာနေရင်အိုးထဲမှာလေးအရင်ကပူလောင်လေဗျာစီဦးဝင်နေပြီးတော့ကြော်တယ်စုရည်နေလဲထိုးတယ်ဗျာအာပြီးတော့တပြီးတော့အဲ့ချီရဘွားဟိုဟာတယုံမှတယုံနိုင်ငံတရားမဟုတ်ဗျာတယုံနိုင်ငံကတပြီးတော့ဟိုဟာမင်းသမီးဗျာအဲ့ဒါကိုတပြီးတော့သူကဟို
တခြားနိုင်ငံကိုစစ်တီးငင်းကျင်တာနဲ့ပဲဟိုစစ်တီးငင်းငင်းကျင်တာနဲ့ပဲတပည့်တော်အဲ့လိုမျိုးတက်ဆက်ဖို့စဉ်းစားတပည့်တော်ကအလောင်းလက်မခံအမှတပည့်တော်ကတိုင်နဲ့ကောင်းနဲ့စောင့်တည်တာဗျာလက်နဲ့ကောင်းနဲ့စောင့်တည်တယ်အဲ့ရနေပြီးတော့မှတပည့်တော်ကမနောကကြတော့အနေရခံနေရခံပြီးတော့တခါဟိုဟာငကားတင်ဖြစ်တယ်ဗျာအဲ့ဒီဟိုဟာရဲ့အရှိဘဝကအဲ့ဒီတယုတ်ဟိုဟာတယုတ်မင်းသမီးရှိဘဝကြတပည့်တော်ကအဝိရှောရဲ့ခေါ်ရတယ်ဗျာခေါင်းကြီးကြောင့်လဲမလားအဝိရှောရတာဟိုဘုရားဘာလားဘုန်းကြီးရောတင်ပါအဝိရှောရတာတပည့်တော်တော်တော်စင်းရဲ့ဗျာအဝိရှောမှာစားရတာတပည့်တော်ကလေအဲအဲ့မှာလေတပည့်တော်အုံမတူကြောက်ခဲ့ပြီးအဝိရှောနေခေါင်းကြီးရဲ့တင်ကအဝိရှောနေနဲ့တပည့်တော်ကတင်ကအဝိရှောနေနဲ့အုံမတူကြောက်ပြတ်သွားတာအဲ့ဘဝမှာအဲ့ဒါနောက်အဲ့ရဲ့ရှိဘဝတပည့်တော်ဟိုတီကောင်ဘဝဗျာဒီကောင်ဖြစ်တာဒီကောင်ကမှတပည့်တော်လူနင်းလို့တပည့်တော်တင်သွားတာဒါနဲ့အခုကြီးကျောင်းဝင်းနေရပဲဒီကောင်ဒါပေမဲ့အဲ့ဒီကောင်ကလူနင်းလဲနင်းလိုက်ပေါ့တပည့်တော်တင်သွားတယ်ဒါပေမဲ့တပည့်တော်ဟိုဟာဖုံးကြီးအဲ့ရန်တန်နေကြားခဲ့ပြီးတော့ဘောင်းကြားအဲ့ကြားရဲ့ဒါပေမဲ့အဲ့တရိစ္ဆာန်မဆိုမသိနိုင်ပါဘူးဗျာဒါပေမဲ့ဖုံးကြောင်ဝင်းထဲမှာဆိုတော့ဘဝအဲ့တပည့်တော်ရဲ့ခွာစိမ့်ပြန်ဖြစ်တာဗျာအဲ့ဒီကောင်ဘဝရဲ့ရှိတာတပည့်တော်နှစ်ပေါင်းများစွာအော်ဘောင်းတော့ငရဲ့အမျိုးခံရတယ်ဗျာပြီးတော့ကောင်းကိုတလိန်လုံးနေလဲကြိုက်တာလဲခံရတယ်ဗျာနောက်ပြီးတော့ဟွာကောင်းကိုတင်းမုတ်တွေနဲ့ထူတာလဲခံရတယ်သူရည်နဲ့ထူတာလဲခံရတယ်ချီဘူးကြော်တာလဲခံရတယ်ဗျာအပြီးတော့အဲ့ဒါရဲ့ရှိဘွားကပြီးတော့ကလိုင်းခင်တာကလိုင်းမှလည်းပြီးတော့ဟွာဖုံးမုံတပားချုံမှန်ကြွားတော့ပြီးတော့တပိတ်ကိုရိုက်ခွဲတာဗျာအဲ့ဒီတပိတ်ရိုက်ခွဲလိုက်တဲ့အကြောင်းအရာတပည့်တော်ကဘုရားကြီးဘဝဆက်တိုင်းခေါင်းနဲ့ပတ်သက်လို့ကြွေးစားရတယ်ဗျာအဲဒီဘဝမှာလည်းတပည့်တော်ကဟိုသွေးအံပြီးတော့အတင်းလို့နဲ့တင်းရတယ်ကလိုင်းဘဝမှာတေးရတေးပြီးတော့နောက်ဘဝဖြစ်လျာဘဝအဲမှာလည်းတပည့်တော်ကခေါင်းနဲ့ပတ်သက်တဲ့ဘဝလည်းအများကြီးဖြစ်တယ်ဗျာခေါင်းနဲ့ပတ်သက်ပြီးတေးရတာအဲ့လိုမျိုးကြီးပဲဖြစ်တယ်ဗျာဒီဘဝမှာလည်းတပည့်တော်ဟိုကားအစည်းအံဖြစ်ပြီးတော့ခေါင်းအယုံအုံနဲ့အောင်ကြောရောက်ထားတာဗျာအဲ့လိုမျိုးပြန်မြင်ပြီးတော့တို့အရင်ကြောက်တယ်ဗျာအဲ့ဒီဟာကိုနောက်ဆုံးထိအဲ့ကလားကြီးဘွားကြီးမြင်တာကဒီမြင့်ဟွာတရားစကံဒီနေ့တကြံကြတော့တို့ပြီးတော့ဟိုဝေဇောတရားမှာဟွာတိလရှင်ဝင်လိုက်တယ်ဗျာဝေဇောတရားမှာတိလရှင်ဝင်လိုက်တော့အဲ့မှာပြန်တော့အဲ့လိုမြင်တာဗျာအဲ့နဲ့တို့ပြီးတော့ကြီးသမ ्या ဝေကျွေးပြီးဒီဘွားနောင်ဘွားကြီးမတည်သွားချင်တော့တို့ပြီးတော့အရင်ကြောက်တယ်ဗျာအဲ့နဲ့တို့ပြီးတော့ဆူတောင်းတယ်နောင်ဘွားအထိမတည်ပဲနဲ့ဒီဘွားမှာလည်းကြည်အောင်ဆက်ပြန်ဆက်ဖွင့်ပေးပါဆိုပြီးတော့တို့အမြဲတမ်းတိတ်ထန်နေတိတ်ထန်တော့တခါဟိုမှာအဲ့လိုပဲအာနာပါနာရှုနေရသူ့ရဲ့ feel နေရပြန်တပြီးတော့မြင်နေရတာသူ့သူ automatic မြင်နေရတာဘာမြင်နေရအဲ့ခုနတပြီးတော့ဘဝလေးမြင်နေရပြန်အဲ့ဒလိန်လုံးနေလိမ့်နေတာဟာလေးတော့တပြီးတော့ကိုခံနာနေရတယ်လို့တပြီးတော့အယံပူလာမယ်အဲ့တော့အဲ့ဟိုရှုနေရတာသူ့သူရှုနေရအယူသားရက်မသွားဘူးပြောတယ်တပြီးတော့ဆရာလေးတရားလေးအာအဲ့လိုမျိုးမြင်နေသူ့သူရှုနေရရှုနေရတက်တက်ပဲမြင်နာမြင်နာတက်တက်ပဲနောက်တော့ရတပည့်တော်ကလည်းဟိုကောင်းမျိုးထုတာလေထုတယ်ဘောနော်အဲ့လိုအဲ့မှာတပည့်တော်တော်လေးကျင်းနေတယ်ဘာလို့လဲဆိုတော့ဒီဘဝတယ်မယ်တပည့်တော်ကျွေးကြည့်ကိုဆက်လိုက်ရလို့ပြနောက်မှရှိတော့ပါမှာတပည့်တော်အရေးအဖို့ဘဝတယ်ဖြစ်လာခဲ့တဲ့ဟာလေးကဒီဘဝအထီကိုမကြည့်နိုင်သေးဘူးဘယ်လိုဒီဘဝမကြည့်အောင်မဆက်ဘူးဆိုလို့ရှိရင်နောက်မှမှလည်းတပည့်တော်ပါအောင်မှာပဲအဲ့တော့နောက်မှမှလည်းဒီချက်စိုးမလားမစိုးဘူးလားဆိုတော့တပည့်တော်မပြောနိုင်ဘူးဗျဟုတ်ပြီအဲ့တော့ဖန်ဆင်းရှင်ဆိုရဲပါတော်ဝင်ရတယ်မဒီဘဝမှာစလူဖြစ်တယ်သေသွားရင်နောက်ဘဝဆိုမရှိဘူးရှိဘူးညတရားစီရင်မှုနာလောင်မှုစောင့်တယ်အခုကြီးဘဝတွေအများကြီးမြင်တယ်အဲ့လိုဆိုရင်ဒီဘဝဖန်ဆင်းခံတာလူဖြစ်ပြီးတော့နောက်ဘဝမရှိဘူးဆိုတာမှန်ပါမှန်ပါဗျာမှန်ပါအဲ့လိုမမှန်ဘူးဆိုတာကလုံကြံပြောတာမဟုတ်ဘူးတယ်မဒီကိုယ်တိုင်ကိလေသာမှာစင်ကြယ်စီတဲ့အဲ့တမာတိမရှိရင်မြင်မှာအဲ့တော့ဘာသာတရားကိုဆွဲကြိုင်နေနေရမှာစัญญမဖြစ်နေတာကဂေါရမဗုဒ္ဓဟောတာကအတိတ်ဘဝအစဉ်ဆက်ရှိကောင်းတာလို့ရင်ကောင်းတဲ့ဘဝလေးရောက်တယ်မကောင်းတာလို့ကောင်းမကောင်းတဲ့ဘဝရောက်တယ်လက်ရှိမကောင်းမှုအခြင်းရင်လက်ရှိတင်ယူပြီးတယ်လက်ရှိကောင်းမှုအခြင်းရင်လက်ရှိတည်းယူပြီးအဲ့ဒါမျိုးအစဉ်လိုက်ဟောတာရှိဘူးသို့တော့အခြားဘာသာရှင်ဘာသာရှင်တွေကျတော့တခြားတွေဖြစ်နေတယ်နေပါလားအဲ့လိုဆိုတော့ဘယ်ဘာသာမှားတယ်မှန်တယ်ဆိုတာညီကိုပိုင်းတမာတိရှိမှဆိုရင်တမဒီလိုပဲလျှောက်ကွေးုံနဲ့မြင်မှာမြင်မှာမြင်မှာအဲ့တော့ဂေါရမဘုရားက तू အဟောတက်တဲ့မဟုတ်သူကအတိတ်ဘဝစဉ်းစားရှိတယ်သူကပြောတက်တဲ့မဟုတ်
ငါလူပြီးချင်းငါပြီးတဲ့တမာရီကျင့်စဉ်ချင်းကျင့်တော့မြင်လာလိမ့်မယ်အခုခုနကတော့ညီဘောကစင်စဲတယ်ညီစိတ်ကူးပြီးပေါ်လာတယ်သူ့ဘောသူ့ဘောလားသူ့ဘောသူ့ဘောလားအေးဟုတ်အဲ့တော့ညီကံကံရင်အကျိုးယုံကြည်မှုရအောင်ပါဦးလားအေးညသောဘုရားကံကံရင်အကျိုးယုံကြည်ပါဆိုတာလက်ခတ်တဲ့ခိုင်းအခုညီဘောကြီးကြောက်သွားအပြစ်အကုသိုလ်လောကမှာကြောက်သွားညီအကုသိုလ်လို့တော့အဲ့ဒီအကုသိုလ်တွေကတဘောတည်းမဟုတ်ဘောတိုင်းဆက်တိုက်လို့လိုက်ကျိုးပြီးလာအော်အဲ့တော့ညီဘောကံကိုင်းရုပ်ယုံကြည်ပြီးတော့အတိတ်ဘဝရှိတဲ့ဘဝစဉ်ဆက်ရှိတဲ့ဆိုတာပြီးပါတယ်ဒီလိုသမာဓိရှိတဲ့မရှိတဲ့ပုဂ္ဂိုလ်ကတော့လက်ခံမဟုတ်ဘာသာမဲ့ဆိုရင်ပုံစံတော့အကြောင်းနဲ့အတွေ့အခေါ်အယူဆနဲ့ဘာသာမဲ့လိုက်တာပညာနဲ့သမာဓိနဲ့ဆုံးဖြတ်တာမဟုတ်ညီကသမာဓိနဲ့ပညာနဲ့ဆုံးဖြတ်သွားတယ်ကိုပိုင်းညီဦးဇင်းတို့ကညီဓာတိကြည့်ပါဓာတိဒီဘဝတွေရှိပါတယ်လို့တိုင်တွန်းတာတော့ဘုန်းတော်ပါဒီအတိတ်ကခုနကဘုံကျော်ကြီးမှာကံစည်စနာကြောင့်ခွာလျှော်ပြီးဘုံတင်ကနေလျှော်ပြီးတဲ့ဆိုရဲကုသကံကြောင့်ဒီဘောရပါတာဖြစ်တာဒါအတိတ်ကအထောက်မှရှိတာဟုတ်ပြီနော်ခုညီဒီဘောကတော့ဒီတော့အစ္စလမ်ဘာသာမှအစ္စလမ်ဘာသာပဲအခုတော့ကံကံရဲ့အကျိုးဘဝအစဉ်စစ်မြင်လဲမြင်တော့ဘောရမဘုရားကိုတန်ရာမရှိယုံကြည်သွားတယ်ညဘုရားယုံကြည်သွားတယ်ညကိုယ်ပိုင်ကျင့်တော့တရားပေါ်မှာလည်းယုံကြည်တယ်ဒီတရားတော်မြတ်ကြီးကိုသေဆောင်ပြီးကျင့်နေတဲ့တန်ခါတော်လေးကိုလည်းယုံကြည်တယ်အတိတ်အနာဂတ်ကိုလည်းယုံကြည်တယ်အဲ့ဒီကြောင့်ညတန်ရာကြီးရှင်းသွားတယ်နော်ဒါတော့တော့မဟုတ်ဘူးကံတိုင်းကျိုးယုံကြည်သွားပြီသူများခိုင်းလို့ပြောလို့ယုံကြည်တာမဟုတ်ကိုယ်ပိုင်နော်အကြောင်းအကျိုးဘဝအစဉ်ဆက်ကိုမြင်တော့အကြောင်းကံနဲ့ကံရဲ့အကျိုးတွေရှိတယ်ညသပိတ်ပေါက်ခွဲတော့အဲ့ဒီအဘုဒ္ဓကံခေါင်းတန်ရာလေးကြီးပဲဘဝတွေရမှာဟုတ်လားဆက်ပါအဲ့ကံနဲ့ကျူတယ်ကံကိုင်းကျူတယ်အဲ့တော့တန်လျာမရှိယုံကြည်သွားတာတော့ဝဲဘုရားယုံကြည်တယ်တရားယုံကြည်တယ်တန်ခါကိုယုံကြည်တယ်အကျင့်ကိုလည်းယုံကြည်တယ်အတိတ်ကြောင့်လည်းယုံကြည်တယ်ပစ္စုပ္ပန်လည်းယုံကြည်တယ်အနာဂတ်လည်းယုံကြည်တယ်ယုံမှားခြင်းရှိခြင်းမှလုံးမြောက်သွားတာတော့တော့မဟုတ်ဘူးအာတော့တော့မလို့တော့တော့မရှိနဲ့ငယ်သားတွေဝင်သွားတာအဲ့ဒီကစားပြီးတော့အပေလေးပါးတကားပဲအဲ့လိုမှကံကိုင်းကျူမယုံကြည်ပဲနဲ့ယူမာရီဆွဲကြိုင်ထားမယ်ဝါရမာရီဆွဲကြိုင်ထားမယ်ဆိုရင်ဒီပုဂ္ဂိုလ်တွေကငောင်းဘောကအပေလေးပါးသာရှိတာပဲညီကငရဲခံရရဆိုကိုလေးတို့ကငရဲရှိတယ်ဆိုတာဖရားကမကြိုက်လို့ခြားတာမဟုတ်ကိုကငရဲနဲ့တန်နဲ့ကံပြုလို့ငရဲကြတယ်ဟောညီကိုယ်တိုင်ပြီးသွားပြီအဲအဲ့ဒါကြောင့်မလို့ညီအနစ်ချုပ်ပြီးတော့လူမျိုးတိုင်းဘာသာတိုင်းပဲလူရင်းလေးနဲ့ဘလိုများဆန္ဒရှိတယ်ဆိုတော့ကျောက်ဟုတ်ပါတယ်တခြားဘာသာတွေဆော်ကားရတာမဟုတ်ပါဘူးဒါနဲ့ဟိုတပည့်တော်ဖို့ပြောခဲ့တယ်လို့ပဲစစ်မှန်တဲ့တရားတော်ကဗုဒ္ဓဘာသာလည်းလို့ဘယ်ဘာသာမှမရှိဘူးခင်ဗျာနိဗ္ဗာန်လောက်ငြိမ်းချမ်းတဲ့နေရာငြိမ်းအေးတဲ့နေရာမရှိနိုင်ဘူးထင်တယ်ခင်ဗျာတပည့်တော်ထင်တယ်ပေါ့ဟုတ်ကောဟုတ်တယ်ထုံရင်းကအမှန်နိဗ္ဗာန်ပဲချမ်းသာခြင်းနဲ့ဆင်းရဲခြင်းနဲ့ထုံရင်းကအမှန်နိဗ္ဗာန်ပဲအဲ့တော့တပည့်တော်ခင်တဲ့တစ်တက်လို့အကုန်လုံးမှာပဲအကုန်လုံးကတပည့်တော်ကဒီတရားကိုကျင်းကြပြီးတော့သိမြင်စေခြင်းနဲ့ရရှိခြင်းနဲ့သူတို့ပုံထဲမှာလည်းရရှိခြင်းပြီးတော့ဒီဝိဒနာတွေကိုကြော်လွားနိုင်စေခြင်းနဲ့အတိအလုံးအတိတက်စေခြင်းနဲ့ဗျာအတိရင်းချမ်းတက်စေခြင်းနဲ့သူတို့အကုန်လုံးလူပုံကိုဖြစ်နိုင်ပြီမဲ့အဲလူစေခြင်းနဲ့ဗျာသူတို့ဒီတရားတွေကိုကျင့်စေခြင်းနဲ့ကျင့်မှလို့တိုက်တွန်းနေကြတယ်ဒါတို့ခေတ္တဒါဒါအကယ်၍ငါတော်ညီလာငေးခြင်းနဲ့လူရှိနေရတော့ပြင်းမျိုးအကြောင်းဆရာမလို့အဲ့တော့နေရာလေးစာပစင်းမြင့်ဆောင်144ရတနာနာကိုတည်ရှိတော်ကြာလန်ပြမျိုးပါဗျာဟုတ်ပြီအဲ့ဒါဆက်သွေးပြီးတော့ဒါတော်မေးခြင်းနဲ့ဆိုရင်ဒီလက်ခံပြီးတော့ရှင်းပြပုံနော်လက်ခံပါဗျာ